တရုတ်မြန်မာနယ်စပ်မူဆယ်ခရိုင်တွေကနန်းခမ်းမြို့တွင်နေရာအနက်မှာတအန်းမြို့သားလွတ်မြောက်ရေးတပ်မတော် TNL စစ်သားတွေအပြစ်နေရာယူထားကြပါတယ်။နန်းခမ်းမြို့ကိုတအန်းတပ်ဖွဲ့ TNL ထိန်းချုပ်ထားတာဒီကနေ့ဆိုရင်10ရက်မြောက်ရှိပြီဖြစ်ပါတယ်။အခုဆိုရင်လုံခြုံရေးအပြင်မနေ့နိုဝင်ဘာ15ရက်နေ့ကစတင်ပြီး TNL တပ်ဖွဲ့ဝင်တွေနဲ့ဒေသခံတွေပူးပေါင်းပြီးတော့မြို့တန့်ရှင်အတွက်အမိုက်သိမ်းနေကြတာကိုလည်းတွေ့ရပါတယ်။တန်တက်တီအန်အယ်ကနိုဝင်ဘာလ9ရက်နေ့ကတည်းကမြို့နယ်အဆင့်ရှိတဲ့နန့်ခမ်းမြို့ကိုထိန်းချုပ်ထားတာလည်းဖြစ်ပါတယ်။ဒါပေမဲ့မြို့နယ်တမိုင်ခွဲလောက်ပဲဝေးတဲ့နေရာမှာအာနာသိန်းစစ်တပ်တက်ဆွဲထားတဲ့စခန်းကုန်းတစ်ခုကိုတော့သိမ်းယူနိုင်တာမရှိသေးဘူးလို့တီအန်အယ်ရဲ့ပြောရေးဆိုခွင့်ရုံးတာဝန်ခံကခုလိုပြောပါတယ်။နန်းခမ်းကျတော့ဒီမှာတော့အကုန်လုံးတော့ထိတ်ချုပ်နိုင်ပြီပြင်အတန်သေးတာကဒီသက္ကဆာရဲ့စကန်ပီကုံတစ်ခုပဲကျန်မာတော့တယ်ပေါ့နော်အဲ့ဒီလိုမျိုးအမျိုးကိုထိတ်ချုပ်ရင်းနဲ့ဒီမှာတော့အခုဆိုပုံမှန်လည်းပတ်နိုင်တဲ့အနေထားလည်းရောက်ရှိပါပြီပေါ့ဒေတာတွေလည်းဒေတာခံတွေလည်းသွားလာလို့ရပြီစေတွေပါတွေလည်းရောင်းထားတာတွေလည်းရှိတယ်ထိန်းချုပ်ထားတယ်ဆိုတဲ့အနေထားပေါ့နော်အကုန်လုံးတော့မဟုတ်သေးဘူးအဲ့ဒီကစကန်တိကုံတစ်ခုကျန်နေသေးတဲ့အနေထားဖြစ်နေတော့လေခုကစီးရီကာလာလည်းဖြစ်နေတော့ကျမတို့ဆိုရင်လူလက်စွာသွားလာလို့ရပါတယ်ပေါ့နော်ဒီမှာကိုပဲသွားကြောင်းအတိပေးပြီဆိုရင်တော့လူလက်စွာသွားလာနိုင်တဲ့အဲ့ဒီစကန်တိကုံကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာနန်းခမ်းမြို့တွင်ကဗရမားခမ်းမကိုနိုဝင်ဘာလ၁၂ရက်နေ့ညပိုင်းမှာကြားရောက်ပောက်ကွယ်ပြီးမီးလောင်ခဲ့တယ်လို့လည်း TNL ဘက်ကထုတ်ပြန်ထားပါဗျ။မြို့နယ်မှာအနေငယ်အကွာမှာနေထိုင်တဲ့ဒေသခံတဦးကလည်း TNL ထိန်းချုပ်ထားတဲ့နန်းခမ်းမြို့အခြေအနေကိုအခုလိုပြောပြပါဗျ။လက်ရှိကျွန်တော်မြန်တော့ဒီ10276ရင်းနောက်မှာကြော်ညာတဲ့နောက်မှာကျွန်တော်ဒီတိုင်းဒေသကိုလည်းဖြစ်တဲ့ TNL ကဒါဆစ်စင်ရေးဆောင်ရွက်ပြီးတော့အခုမြို့ထဲတော်တော်များများမှာနေရာယူထားနေတာရှိပါတယ်။အရင်ကခါကြပြီမျိုးစစ်တပ်ယူထားတဲ့နေရာတွေတော်များလေအခုတင်နေရဝင်ရောက်ပြီးတော့နေရာယူထားတာရှိတယ်။ဒါပြင်ဒီမျိုးတွေမရှိတဲ့ဌာနဆိုင်ရာယုံတွေကိုလည်းတင်နေရဝင်ရောက်ပြီးတော့နေရာယူထားနေတာရှိတာပေါ့။ဟုတ်ကြောရမယ်ဆိုရင်ဒီမျိုးထဲမှာတော့မျိုးထဲရဲ့နေရာတော်များအားလုံးကဒီတင်နေရနေရာတော်များနေရာယူထားနေတဲ့အနေထားမှာကျွန်တော်တွေ့နေရပါတယ်။ဒီစစ်ကောင်စီကတော့ခါမျိုးနဲ့မဝင်ရတဲ့မြို့နယ်တမိုင်ဝေးနေတဲ့စခန်းတင်ပါပဲအဓိကနေရာယူထားနေတယ်အတွေ့အကြုံရပါတယ်မြို့ထဲမှာသူတို့များကြတော့တင်နေပြီပဲကျွန်တော်သိနေရပါတယ်ကိုခင်ဗျာကိုကန်တက် MNDAA တန်တက် DNL နဲ့ရခိုင်တက် AA တို့ဥဆောင်ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနှစ်ခွန်စစ်စင်ရေးအမည်နဲ့နိုဝင်ဘာလ29ရက်နေ့ကစတင်ပြီးမြို့သိမ်းတိုက်ပွဲတွေဆင်နွှဲနေတာပါတစ်တုံညာနှစ်ခွန်စစ်စင်ရေးရတ္တပတ်3ဘက်အတွင်းမှာတော့အနည်းဆုံးမြို့ကြီး၉မြို့ကိုတော်လှန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ထားနိုင်ပါပြီ။အာဏာသိမ်းစစ်တပ်လက်လွတ်လိုက်ရတဲ့မြို့တွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာချင်းရွှေဟော်ပန်ဆိုင်မုံကိုနိုင်ခံတိန်နီနဲ့ကုန်းလုံမြို့စကိုင်းတိုင်းတွေကကောလင်းနဲ့ခံပတ်မြို့ချင်းပြည်နယ်ကရီကော်ဒါမြို့တို့ဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းအပြင်ကယင်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းတို့မှာတော့တိုက်ပွဲတွေပြင်းထန်နေပြီးအထင်နာတဲ့စစ်သားနဲ့ရဲတွေဟာတိုက်ရင်လိုက်ကိုလက်နက်ချအညံ့ခံလာတာတွေအထိရှိလာပါတယ်ခင်ဗျာ။